Hello, alam memang gelawa. Jangan orang tidur apa macam pare. Dah lah, jangan orang sahnya orang cium mula bahpi bi lono. Yau ye yuba gaya bahpi pare. Cium mula alu. Jangan orang lari cium mula bahni yau menalu rekam aro. Jadi itu gua sahnya ambulah, sahnya ambulah. Kalau orang ni ni, siapa ni tau mana? Alau balu alau di puri leh so ngalau macam sana alu macam ni lah. Time ni macam mana gua? Jalan puri leh jadi itu mula ngalau jenis ni siapa? Kaki kan dia jauh lagi sura, tua ramah bo, mungkin tahu ini kemana dia ulang sura, ngah sahun yang cior bo, di luar ni we, jono ini ani cakap dia bo, ini ani cakap cuma le, bule gua, sahun yang bule gua, terdor liu bule, ama ini ani biar ulang thi le, yo siapa ni thi udah pasang lini ni bawa uin thau le, ani mah menuju lagi gua, siapa beri tu cior ni thi ni, beri by subi ni, yang terdor ngah beri jenis ini muda, le gua le, di luar ni we, tidur anu gua, kiri kau sura cakap dia bo no. Yang kim lah, mungkin ni yang banyak. Semak la, lawi orang minu alam cawan ni gua. Ngada kau ni sengen mau lai kamera yang lain lawi ni, minu kujin sa gua, kujin sa. Siapa ni? Adi ga ala ba ba le minu tila. Ama adi ga ala ba, tapi ni terang ni be. Biro ngapa tu sengen cawan ni le tila. Alu tapi ni siapa ni? Aman ni logo ala jangan sengen cawan ni lah. Biro di mana? Sengen piala minu korai gua. Tahu? Sorry, yang cai dia gua. Tuh tapi yang lucu ni ni apa yang cai cara? Tuh sengen piala so yang cai dia di mana gua? Terlalu lama lah. Nak sana di mana tu? Sao yang cawe kau ni ni dia mewah sangat bawa. Minu di ni awal lusin, sapi suai luar ni, sapi suai luar ni minu di lah. Acha nak je mian tu ayo. Malu di mana biasa leh jalan biasa. Enyo biasa macam pi, bau sen lama. Kau jadi dua leh yang pulang ni. Ia sangat wen biasa. Sapi ni ni bawa wen tau. Sapi tau dah. Nong apa leh sapi ya? Sapi ini di sapi. Cawe biasa gua. Cawe ni bawa wen tau lewo. Nau biasa kamera awal lu tong lagi je. Jadi ni awal lama minyak gua. Lama minyak gua leh kain yang dah. Sen biasa lu jaya lah gua. Minu di lah. Sepi tahun ni orang jadi rupa jangan pula, ngapa lu mama kena tanya gua. Orang phone camera ni tahu biro, kau juga pihon jilai. Ha, ngasau yang cawan ni dia apa sebab cawan ni tengok tahu lai de. Alah, cawan tahu dia tanya, tengai je no. Alu ni di dua ni dia ingin yang la gaya, ingin yang la de cima. An bahasa lu buat tu, an ni alih balik di sana lu. Ayi lu ni cima tu mama menua ngai cawan la balik yoye yoye tangji. Yo cawan ni pula gua pula, mana kena tanya bu. Di lu ni an bahasa video ni asal tengai bu. TV ni macam jauh, mian balu otan piang doa lelai mami ni gua. Telan lo allah lejau ni nani bi, minat dia lejau ni nani bi gua. Raja gua otan piang doa lah. So, yang tuh cenderung ye, dia sekarang ye pade. Di ni bau sen lawa me, biasa dia cenderung sih kau lay bami. Okay, so. Okay, biasa dia jauh lay bano. Tapi biasa dia di nak kuat lewa. Di bahaya hari aja lor, dia yang mampau bano. Tapi cenderung fokus time sih lo, cawan cawan ni lawa lay cima. Nenek pedi pesawat pun ni lo kara awak no, okay so, di ni ceno awasin lom baga, di pesin nak kure awak no, dah lo ceno acai so, dah le ceno acai so, mana kure orang lo terdoliu, cai di pesin je awak no, so lo di pesin ni ya ceno longgai de, nala bayi lo kaya ceno marah lah, di ni tila bayi, saya ni mah jauh deh so ceno tila gue ni walau dosang lah awak no, so lo ceno di mah. Cuma girlfriend ni mana marah lah, tapi cuma tu marah apa? Di mana location pada? Biar cuma lu kaki ni nampai. Biar cuma biasi amiosa. Cuma di mana? Jadi umat biar location oh. Di mana cuma lu marah biasi ye? Nampai ubah bila apa? A E P H N. Okay. Dah balik cuma lu pada udah senja buat cing ngasa kan bila me? Ngasa kan tu mah? Pada lu tenye usah oh. Kau mau maju ke lu ya? Soro. Okay, let's go. Okay, ngasa kan lepi tu, abis tu orang brother ni ni balu tin le. Brother tin le, ia ni memang so orang orang jono. Ia tu tiga orang, ia tu empat orang lewa me, tiga orang jono bima lewa me, ia tu tiga orang pau me. Ke. Ah ni orang dah ni aju tu aja. First time sih orang ni pernah ni wa. Okay, dah yang itu, paham ini biasa, bukan? Delivery car atau di mana tuh nak beli lah? Delivery car tu, memang kurang tahu juga. Kurang tahu juga lah, wah. Dah, kating apa? Okay, tuh nak ye? Lepas itu, ini tuh orang itu, lingkar orang nak kong apa, nak? Okay, kita tu sahpun aja. Tapi mana tu, jangan lu, pipi aje kamera aja. Okay, ayah ni orang, dah iya. Tapi ya kaya sahaja, kalau ngaruh, pilih mana ya? Okay, kena sah. Okay, jangan lupa buat dia biasa lagi, habis tu, pau jam ni, bukan? Kaji orang ni,
တန်ကြီးတက်နေဒါလေးတော့တိခိုင်ပြီးကြည့်လိုက်ပါ okay ဒါဆိုရင်ကျွန်တော်စဖောက်ပါမယ်အဲ first time ဖြစ်တော့တိုင်ပတ်နေကွာဘာမှတေချာမမြင်ရဘူးအဲကင်မရာမှာလေး extra wide ကအဆုံးကြီးဖြစ်နေဒီထက်ပိုပြီးတော့ချုံလို့မရတော့ဘူးပါဆိုတော့အဆင်ပြေသလိုလေးပဲကြည့်လိုက်ကြပါ okay ကျွန်တော်လည်းအဆင်ပြေသလိုလေးဖောက်လိုက်ပါမယ် wow wow နည်းနည်းတော့မြင်နေရတယ်တွေ့လားနည်းနည်းတော့မြင်နေရရွာ okay okay ဟူဟေးအောင်ရင်ဟေးအောင်ရင်စောင့်ရင်းမိုက်တယ်ကွာကဲကဲဝါဖောက်မယ်ကွာဖောက်မယ်ယော okay အရင်ဆုံးကျွန်တော်တခုတော့မြင်နေရပြီဗျာအဲတခုတော့မြင်နေရဆိုတော့ဒါအဓိကဆက်ကောင်ကြီးပဲနော်အဓိကဆက်ကောင်ကြီးကိုနောက်မှယူမယ်ကွာအဲဒီတော့ပါပြီပါလဲလန့်နိုင်လိုက်မယ် okay okay ဒီထဲမှာပါတာကြတော့ကွာအဲတီးတက်ထဲပါတယ်ကွာ okay okay ဒီတီးလိုက်ပြီးမှဖောက်မယ်နောက်တစ်ပါပါသေးလဲတစ်ချက်နိုင်လိုက်အောင်ပဲအဲပါသေးတယ်ကွာ okay okay တခုတော့စမ်းမိသေးတယ်အဲတခုမဟုတ်ဘူးကအဲနောက်ခုသုံးခုလောက်စတစ်ကာကြီးလားမသိဘူးကကဲကဲကဲ okay ဟာရကြီးပါကွာအဲဒါအီကို line up နဲ့ဒီမှာAI eSport ရဲ့ line ရနှစ်ခုလုံးဟာရောပိုစတာကြီးပိုစတာလားအပိုစတာမဟုတ်အဲ10 photo ပေါ့ကွာပြန်တော့အဲ့လိုပဲပြောရမှာထင်တယ် okay 10 photo နှစ်ခုပါတယ်ကွာဟော AI eSport နဲ့အဲ့ဒါအီကိုဒါအဲ့ဒါအီကိုထဲမှာမင်းဆယ်လီဘိုင်းလေးပြန်ပါလာတယ်တွေ့လားအဲ့ဒါအီကို line ရထဲမှာဆယ်လီဘိုင်းလေးပြန်ပါလာစောင့်ရမ်းကြိုက်တယ်ကွာ okay ဒီက AI ဆိုတော့ AI က local အသင်းပေါ့နော်AI fan นี่များလို့ဒါကတက်တက်လက်ဆောင်ထည့်ပြလိုက်တာတနေဒါကတော့ကျွန်တော်အကြိုက်ဆုံး crazy ဒါကိုကျွန်တော်အာဒါကတ်လို့ရမှာတနေကွာဟုတ်တယ်ဒါကတ်လို့ရတယ် okay ဒါကိုကျွန်တော် AI ပြီးမှကတ်မယ်အဲ့ဒါအီကို wow ဆောင်ရမ်းလိုက်တယ်ကွာကဲကဲ okay ဒီနှစ်ခုအရင်ဆုံးထားလိုက်အောင်ကွာ okay ပထမဆုံးအနေနဲ့ကျွန်တော်ဒီတီးကိုဖောက်ကြည့်မယ်ဒါကကျွန်တော်တို့ pre order တင်တဲ့အခါကျလို့ရှင်ပေးရဲ့လက်ဆောင်ဗျာဒါကပါတာလက်ဆောင်ပါတာဆိုတော့okay လက်ဆောင်ပါတဲ့ဟာလေးကိုဖောက်ကြည့်မယ်ဗျာဒါနဲ့ browser အနေနဲ့ဒီလိုအထည်တွေမှာခြင်းနေဆိုလို့ရှင်ကျွန်တော်ဗီဒီယိုသုံးကန်ဒီလေးမှာကျွန်တော်မှာမယ် page တွေပါတယ်ကျွန်တော်ပြပေးထားပါမယ်ဆိုတော့အရင်ဆုံးကျွန်တော်တို့ဒါကိုဖောက်ကြည့်ပါမယ် okay ဟေ့အောင်ကြီးဟေ့အောင်ကြီးစောင့်ရမိုက်နေပါ okay wow ဒါတော့ ether echo ဒီပေါ့နော် t-shirt ပေါ့ကွာ ether echo t-shirtကင်မရာထဲမှာတော့လုံးဝအပြည့်တော့မြင်ရမှာမဟုတ်ဘူးကွာမြင်ရတဲ့လောက်လေးနည်းဖြန့်ပြလိုက်မယ် okay ဒီမှာအဲဒါအီကိုဆိုပြီးတော့နာမည်ကြီးပါတယ်ကွာဒါပေမဲ့ပြန်လာတော့အကုန်ပြောင်းချောပြီပါကျွန်တော်တော့ဘာသိမ့်ပါကွာကျွန်တော်တော့ပြောင်းချောရောအနောက်မှာပါတယ်ကွာဟဲ့ရောက်နေဟဲ့ရောက်အနောက်မှာပါတယ်ကွာဟိုဟိုရောက်အနောက်ကျွတ်စင်ကြီးကွာအဲဒါအီကိုပြီးတော့ဒီမှာရောက်ဒီပုံကြီးကတကယ်ကျွတ်စင်ကြီးတော့အာဒါငါတို့ဘယ်ကားလဲတော့ကွာအာဒီကားနာမည်တော့ငါမေ့နေပြီကွာငါကြည့်ဘူးတယ်ကွာ okay ဒါထားလိုက်ပါကွာဒါပေမဲ့ဒီနောက်ကပုံကြီးကတော်တော်လေးကို fine တာနော်ရအောင်ကြီးကျေးဇူးအများကြီးတင်ပါတယ်ဒီလိုမျိုးလက်ဆောင်ထည့်ပေးတဲ့ဥစ္စာကိုလည်းကျေးဇူးအများကြီးတင်ပါတယ်အာတော်တော်လေးကိုမိုက်တယ်ကွာဒီက wow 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 okay okay တီးလဲပြီးပြီဆိုတော့ကျွန်တော်ထားလိုက်တော့မယ်ဒီကောင်ကိုထားထားလိုက်မယ်နောက်ဆုံးကျွန်တော်တို့အာအဓိကဇက်ကောင်ကြီးအဓိကဇက်ကောင်ကြီးကိုဖောက်မယ်ကြာ okay အဓိကဇက်ကောင်ကြီးဟိုဟိုခေါ့ဟိုရှစ်အဲဒါအီကိုအဲဒါအီကိုရဲ့အာဒီစီဇန်2024စီဇန်ရဲ့ဂျာစီကွာခေါ့ဆောင်းရန်ဖိုင်းတယ်ကွာကဲကဲမဆောင်းနိုင်တော့ဖွင့်လိုက်တော့မှာပါကဲ okay okay အရောင်ကြီးကတော့လုံးဝခေါ့ကြီးဖေးဖေးကိုတောင်းနေရပြီ okay ကွာ oh ကျော့စင်ရောင်ရောင်ကြီးရောင် quality ကလည်းဆောင်ရမ်းမိုက်တယ်ကွာကျွန်တော်အရင်တော့တထယ်မာတော့ဘူးတာရှိတယ်ဒါပေမဲ့အဲ့တထယ်ကအဲ့တထယ်နဲ့ဒီတထယ်နဲ့ရှင်ဘယ်ဟာပိုကောင်းလဲဆိုတော့ခဏနေကျွန်တော်ရှင်ပြမယ်ဒါပေမဲ့ဒီတထယ်ကတော့လုံးဝ fine နေပါရ wow ဒါပေမဲ့ဒီဥစ္စာတော့logo ကတော့အသားတစိမ့်မဟုတ်ဗျာ logo ကတော့စေးရိုက်ထားပဲဒါပေမဲ့ကျွန်တော်အရင်တော့ဝယ်ထားဘူးတဲ့အထည်ကလည်းစေးရိုက်ထားပဲ
နှစ်ခုလုံးကတော့အရင်တစ်ထည့်ကတော့ဆေးမပြတ်ဘူးကွာဒီကောင်လည်းအဲ့လိုပဲလာမှတည်းနဲ့ quality ကတော့တော်တော်လေးကို fine တယ်ကျွန်တော်တို့အဲ camp နေမှာရောင်းတဲ့ official version မဟုတ်ပေမဲ့လုံးဝကွာအသားကြီးကတကယ်ကွာကန်ရတာကြီးကစောင့်ရမ်းမိုက်တယ်စောင့်ရမ်းမိုက်တယ် okay ဖြန့်ကြည့်အောင်ဟိုးဟျော့ okay camera ထဲမှာမလို့အရောင်ကနည်းနည်းကွာဘယ်လိုပြောမလဲအဝါရောင်တန်းနေတယ်လို့ဖြစ်တာအပြင်မှာလုံးဝရဲတောင်နေတာပဲအနီနဲ့အနံ့နဲ့ပေါင်းတာကွာဟိုစောင့်ရမ်းမိုက်တယ်ငါတို့စောင့်ရမ်းကြိုက်နေပြီကွာစောင့်ရမ်းကြိုက်နေပြီ okay နောက်ကိုပဲဆက်ပြီးတော့ဖြန့်ကြည့်မယ်ဟိုင်းဟိုင်းရပစ္စည်းဖောက်ရင်လည်းအနောက်ပိုက်တော့ပြတ်ကုန်ပြီကဲနောက်မှလည်းဒီမှာကွာအရာ okay ရဘူးလိုဂိုကြီးနဲ့ကွာနောက်မှလည်းဒီမှာကွာ supreme lee ဆိုပြီးတော့ဟိုစောင့်ရမ်း fine နေပြီဟူစပွန်ဆာလိုဂိုကြီးနဲ့စောင့်ရမ်း fine နေပြီကွာဒီမှာလည်း CBN fiber ဝိုးနောက်ဆုံးမှဒီနေရာတကယ် fine တာတွေ့လိုက်ရအဲဒါ ego esport ultimate စောင့်ရမ်း fine နေအသားတွေကရိုက်ထားတဲ့ဆေးတွေကတကယ်ကျွတ်စင်ယူသွားဟဲ့အောင်လုံးဝမဝေးရသေးလို့လားတော့မသိဘူးအယောင်ကြီးကတော့တကယ်ကငါကြိုက်တယ်ဟာပြီးတော့ဒီမှာရှင်ဘက်နေရာကွာရှင်ဘက်နေရာဒီလိုမျိုးအဖုံးလေးနဲ့ရှင်ဘက်မဟုတ်ကွာဒါလဲပင်းနေရာ okay ဒါလဲပင်းနေရာကွာလဲပင်းနေရာလေးတို့အဖုံးလေးနဲ့စောင့်ရမ်း fine နေပြီဝိုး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  okay okay ဒီအင်ဂျင်ဝစ်ပြီးတော့ရိုက်ထားတဲ့ပုံတော့ကျွန်တော်ဗီဒီယိုသုံးတဲ့အခါကြာလို့ရှိရင်ကျွန်တော်ထည့်ပေးထားမယ်ဗျာနောက်ပြီးတော့ကျွန်တော်တို့အရင်ဆုံးကျွန်တော်ဒီတစ်ခုဖောက်ပြီးသွားပြီဆိုတော့ဒီလိုမျိုးအထည်တွေကိုကာတောင်းအနေနဲ့မှာခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ဒီဘေးမှာပြတ်ထားတဲ့ MTY eSport Jersey Supplier ဆိုတဲ့ page ကနေပြီးတော့ကာတောင်းအနေနဲ့မှာလို့ရပါတယ်အဲဒီအထည်ကိုမှာလို့ရပါတယ်ဒါကြတော့ကျွန်တော်တို့ pre-order တင်တဲ့ပထမဆုံးအရောက်တရာကိုပဲသူတို့ဆိုင်ရနေပြီးတော့ပေးတာပေါ့နော်ဆိုတော့ brother အနေနဲ့ကအဲအဲ့ဒီအရောက်တရာထဲမှာလည်းပါရင်ပါနိုင်သေးရဲ့ဆိုတော့အဲဒီလိုအထည်မျိုးလိုချင်နေဆိုရင်တော့သွားပြီးတော့မှာလို့ရပါတယ် okay okay ဒါကတော့ကျွန်တော်တို့ပြီးသွားပြီပေါ့နော်ဒီနှကောင်းတော့ကျွန်တော်ဆောင်းရင်းချိုက်တယ်ဆောင်းရင်း fine တယ်ကွာ okay ပြီးတော့ဒီ stick ကွာဒီ team photo တွေကွာဒီနှစ်ခုကလည်းဆောင်းရင်း fine တယ် okay ဒီနှစ်ခုပြီးပြီဆိုတော့ကျွန်တော်နောက်တဲ့ဖောက်စရာတစ်ခုကြံတာကအဲနောက်တစ်ခုဖောက်စရာတစ်ခုကြံတာအထိပါကွာကောင်မလေးလက်ခဏခဏဆဲတဲ့ခဏခဏဖွာလို့ဆဲတဲ့ free mask fake ပေါ့နော်အဲအဲ့ဒီ fake ကိုကျွန်တော်အခုမှ unboxing လုပ်မှာတော့မဟုတ်ဗျာအဲကျွန်တော် unboxing မလုပ်ခင်ကနည်းနည်းတော့ဖွင့်ပြီးတော့ကြည့်ထားသေးတယ်ဒါပေမဲ့ product နဲ့အတူတူပြန်ပြီးတော့ unboxing လုပ်ကြည့်မယ် okay ဟိုဒါလည်းတကယ်ကိုကျွတ်စင်ကြီးကွာ okay ဒါတော့အဓိကဆက်ကောင်ပေါ့နော်အဓိကဆက်ကောင်ကျွန်တော်တို့အပြင်ကိုထုတ်လိုက်မယ်ပြီးမှကြည့်မယ်ဗျာအဓိကဆက်ကောင်ကျွန်တော်ပြီးမှကြည့်မယ်ဒီမှာဘာပါလဲဆိုတော့ဒီမှာ type c အသွင်ကြိုးပါတယ် type c အသွင်ကြိုးတစ်ခုပါတယ်ပြီးတော့ဒီမှာကကျွန်တော်တို့အမ်တယ်ပြီးမှဆွဲတဲ့ကြိုးတစ်ခုပါမယ် free mat logo နဲ့ဗျာဒါလေးနဲ့မစိုးဘူး color လေးက fine နေပြီးတော့ဒီမှာကျွန်တော်တို့ coin တစ်ခုပါတယ် coin မှာဒီမှာကျွန်တော်တို့ phone နဲ့ဗျာအာဒါကကျွန်တော်တို့ဒီမှာမြင်ရလားမသိဘူးဗျာဘယ်လိုပြရမလဲအာ focus မမိဘူးကွာ camera okay ဒါကတော့ဒီမှာ 1V ဆိုပြီးပြထားရပြီကျွန်တော်အခုဒီကောင်းမှာတက်ထားကြတော့ဒါ 0.8V အဲ volt ပြင်းလေအရသာပို့ထွက်လေပေါ့နော် okay ဒါကတော့ကျွန်တော်အကြိုက်ဆုံးပါပဲ okay အကြိုက်ဆုံးကဒီလိုကမီးပါတာဆောင်းရမ်း fine တာတလားကျွန်တော်အကြိုက်ဆုံးပဲ okay ဒီမှာဆိုရင်ကျွန်တော်ရောင်းဆုံးများဒီမှာဆိုလို့ရှင်တော့အဲ color တခုချင်းပြောင်းတာဟာဒါလေးကျွန်တော်အကြိုက်ဆုံးနေရာတစ်ခုပဲဒီလားမှာတော့ကျွန်တော်ဒီနှစ်ခုကို special အနေနဲ့ဝယ်ဖြစ်ခဲ့ပါတယ်ဝယ်ဖြစ်ခဲ့ရဆိုတော့ဟိုတစ်ခုကတော့အရှင်လာတွေကဝယ်ထားပါဘောနော်အဲဒီလားမှာကုံတာတော့ဒါတွေပါပဲဆိုတော့ကုံဝါချိုးနှက်ပါတယ်အကုန်လုံးကိုတော်တော်လေးကြိုက်ပါတယ်နောက်ပြီးတော့ brother အနေနဲ့ကလည်း fade out တက်တဲ့သူဆိုရင်တော့ဒီ fade လေးကမဆိုးဘူးဆိုပြီးတော့ recommend ပေးချင်ပါတယ်ကျွန်တော်သုံးသမျှကိုကောင်းတယ်လို့ပြောနေရတော့မဟုတ်ဘူးဗျာအဲတောင်းရတဲ့အရသာမဆိုးဘူးဗျာအရသာထွက်တယ်ဗျာဆိုတော့ဘာသာအနေနဲ့ဖိတ်တော့လဲဆိုရင်တော့ဒီလိုဒစိတ်လေးကလှလဲလှတယ်ပြီးတော့တော့တာလဲဖိုင်းတယ်ဆိုတော့ဝဲတင်ပါတယ်ကဲဆိုတော့အားလုံးပဲကျွန်တော်ဒီနေ့ unboxing လုပ်ပြခဲ့တဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအဲဘာသာအနေနဲ့ဒီလိုအဲအဲ့ဒါအီကိုဖြစ်ဖြစ်တခြား e-sport အင်ကြီးတွေမှာကျင်နေဆိုရင်ကျွန်တော်ပြရတဲ့အဲ့ဒီ MDY e-sport jersey supplier page ကနေပြီးတော့ဘာသာအနေနဲ့မှာလို့ရပါတယ်ကျွန်တော်လေအခါနေမှာတာဒါပေမဲ့
အဲပစ္စည်းပြန့်နေတော့နည်းနည်းပါးပါးစောင့်ပေးရတယ်ပေါ့နော်အဲ့တခုတော့ရှိပါတယ်ကဲဆိုတော့အားလုံးပဲကျွန်တော်ရဲ့အဲသားအီကိုအင်ဂျင်နဲ့ပုံလေးတွေကိုကြည့်ပြီးတော့အဲအားလုံးပဲကျင်းထချမယ်လို့မျှော်လင့်ပါတယ်ဆိုတော့အားလုံးပဲနောက်ထပ်ဗီဒီယိုလေးမှလည်းပြန်တွေ့ကြပါဦးမယ်အားလုံးပဲကျွန်မ IQ ဆက်ကြပါဘိုင်ဘိုင်